အားလုံးပဲမင်္ဂလာပါမြန်မာ Bible Study ကနေပြီးတော့မှတဖန်ပြန်လဲချစ်ဆိုပါရစေကျမတို့ Bible Study မစခင်မှာအရင်ဆုံးစာပြုစုတောင်းကြပါစို့နတ်ဘုန်းကြီးဆွေသားသမီးတို့ကိုချစ်တော်မူသောထာဝရမြတ်စွာဘုရားကိုရရှိဂျေဇုတော်ကိုအလုံးချီးမွမ်းပါ၏ကိုရရှိကျွန်တော်တို့အသက်တာ၌ကျွန်တော်တို့ကိုအသက်ရှူဖို့ရန်ကိုရရှိအသက်တာကိုပေးယုံတာမကကိုရရှိတို့ကပတ်တော်များကိုဖကြလေးတရားတော့ကိုပေးတဲ့ကြောင့်ဂျေဇုတော်ကိုချီးမွမ်းပါ၏ကိုကျွန်တော်တို့သက်တာ၌ကိုရရှိလိုတော်တိုင်းတက်မရှိမိတော့ချိန်များကိုရရှိရဲ့နှုတ်ကပတ်တော်များကိုလေးလာရမဲ့အရာထက်ကိုရှင်လောကအရာများကိုတာ၍ဦးစားပေးခဲ့မိတော့ချိန်များတော်လကောင်းကိုရှင်ကျွန်တော်တို့အပြည့်တစ်ခုစီတိုင်းနဲ့ကိုရှင်ခွန်လို့ပြီးတော်မူလေယေရှုတည်တော်ပြင်စီကြောပေးတော်မူပါဒီကနေ့ကိုရှင်တို့ကပတ်တော်ကိုလည်းကောင်းချပေးတော်မူလျက်ဒီလေးလာခြင်းအဖြစ်ကျွန်တော်တို့သက်တာနဲ့ဒီဆောက်ချဖြစ်စေတဲ့ကိုရှင်ကိုတိုင်တိမြင်နိုင်ခွင့်ဖြစ်စေတော်မူပါကျွန်တော်တို့တွေ့အောင်စီနေတဲ့သက်တာမှာလည်းကိုရှင်ကောင်းကြီးများချပေးသွန်းတော်မူလျက်ကိုရှင်ရဲ့ဘုံတော်ထင်ရှားဖို့ဖြစ်စေတော်မူပါအနောက်ရှက်သားစင်းမြောက်ဖေရှားပေးတော်မူလျက်အစီအစဉ်စားနဲ့ဆုံးထိကျွန်တော်တို့နဲ့အတူပါရှိတော်မူပါဤအလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးတီတော်သားတော်သခင်ယေရှုမိနာမဖြင့်ဘုလုံးတည်စွာဖြင့်ဆုတောင်းစက္ကန့်နိုင်ကြပါ၏အာမင်ကျွန်တော်တို့ဒီကနေ့လေ့လာမယ် Bible Study ရဲ့ခေါင်းစဉ်ကအသွေးဆိုတဲ့အရာကိုကျွန်တော်လေ့လာမှာဖြစ်ပါတယ်အသွေးเนาะဘာကြောင့်ကျွန်တော်တို့စားသုံးလို့မရတယ်လဲဆိုတဲ့အရာကိုဒီကနေ့ချမ်းစာအရာကျမတို့လေ့လာသွားမှာဖြစ်ပါတယ်နော်အသွေးဆိုတဲ့အရာမှာအသွေးတကယ်အသွေးကိုဆိုလိုတာဖြစ်တယ်ဘာကြောင့်အသွေးနော်သွေးကစားသုံးခွင့်မရတယ်လဲနော်လို့မေးခွန်းထုတ်လာတဲ့အခါမှာနော်သွေးကစားလို့ရလားမရလားလို့မေးခွန်းထုတ်ခဲ့မယ်ဆိုရင်အဖြေကစားလို့မရပါဘူးဘာကြောင့်လဲဆိုတော့ချမ်းစာမှာနော်သူရဲ့ဖော်ပြချက်တွေရှိတယ်ဖြစ်တဲ့အတွက်ကြောင့်ကျမတို့ဒီကနေ့အဲ့ဒီအသွေးနဲ့ပတ်သက်တဲ့အရာတွေကိုကျမတို့လေ့လာသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေ့ခေါင်းစဉ်ရဲ့ဒီကနေ့ရဲ့ခေါင်းစဉ်ကအသွေးကဘာကြောင့်လူသားတွေရဲ့နော်စားသုံးမှုကနေပြီးတော့မှပယ်ဖြတ်တယ်လဲဆိုတဲ့အရာကိုကျမလေ့လာသွားမှာဖြစ်တယ်သွေးကဘာကြောင့်လူသားတွေရဲ့စားသုံးမှုကနေပြီးတော့မှပယ်ဖြတ်တယ်လဲဆိုတဲ့အရာကိုလေ့လာသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအချိန်ပေါ့နော်ဘုရားသခင်ကလူသားအာဒမ်နဲ့အေဝါကိုဖန်ဆင်းတဲ့အခါမှာသူတို့စားလို့မရတဲ့အရာကကောင်းမကောင်းတည်ကျွမ်းရအပင်နော်အဲ့ဒီအသီးကိုသူတို့စားလို့မရဘူးဘုရားသခင်ကနော်ဘာကြောင့်စားလို့မရလဲလို့နော်မိခွန်းထုတ်ချမလို့အောင်ဘုရားသခင်မစားနဲ့လို့အမိန့်ချထားတာဖြစ်တယ်ဆိုတော့အာဒမ်နဲ့အေဝါခေတ္တဝါဆိုရင်သူတို့ကဘုရားသခင်မစားနဲ့ဆိုတဲ့ကောင်းကောင်းကြည်ကျွမ်းရပင်ကိုစားခွင့်မရှိဘူးတိုးတော်ညာလည်းပဲနော်လူသားရဲ့စကားနဲ့ဘုရားသခင်ရဲ့စကားကိုနားမထောင်မှုကြောင့်လူသားရဲ့အားလုံးအပြစ်ထဲကိုရောက်ရှိသွားတယ်အပြစ်ထဲကိုရောက်ရှိသွားတဲ့အပြင်နော်အဲ့ထက်ပိုဆိုးတဲ့အပြစ်တွေကိုလူသားတွေကနော်တဖြည်းဖြည်းဘုရားသခင်ကိုပုံကန်တဲ့အနေနဲ့နော်အပြစ်သားဖြစ်တဲ့ဆိုတဲ့အရာကိုတက်တည်ပြတဲ့အနေနဲ့ကျမတို့လူသားရဲ့သက်တာမှာတဖြည်းဖြည်းအပြစ်များတစ်ထက်နော်များအောင်လူတွေကပြုလုပ်ကြတယ်အဲ့ဒါကြောင့်မလို့နော်ရေလွှမ်းမှုချင်းဆိုတာဖြစ်ပေါ်လာတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘုရားသခင်ကဒီကဘာကြီးတစ်ခုလုံးကိုစေကြောမှာဖြစ်တော့မယ်မဟုတ်ဘူးဆိုရင်နော်သူတို့ကလူသားတွေကသူတို့ကလို့ပြောတဲ့ခါမှာကျွန်တော်တို့လည်းပါပါတယ်လူသားတွေကဘုရားသခင်နော်ထံမှာအပြစ်ကိုအယံကိုလုံနေပြီဖြစ်တဲ့အတွက်ကြောင့်နော်ဒီကဘာကြီးကအရင်ဘုရားသခင်ဆက်ဆဖန်စင်းတော့လိုမျိုးမတန့်ရှင်းတော့ဘူးဘုရားသခင်ကြောင့်မဟုတ်ဘူးဒီလူသားဖြစ်တဲ့ကျမတို့ကြောင့်ဒီလောကကြီးကနော်ညစ်ပတ်ပြီးတော့မှတကယ်ကိုအပြစ်နဲ့ပြည့်နဲ့နေတဲ့အတွက်ကြောင့်ဘုရားသခင်ကနောဧခေမှာကဘာကြီးတစ်ခုလုံးကိုရေလွှမ်းမှုပြီးတော့မှနောဧမိသားစု၈ယောက်ပဲအဲ့တင်မောထဲမှာလူသားဆိုလို့၈ယောက်ပဲရှိတယ်ဆိုတော့အဲ့ကနေပြီးတော့မှဆင်းသက်လာတယ်ဆိုတော့ကျွန်မအဲ့ရကိုကြည့်တဲ့အခါမှာဘုရားသခင်ကနောဧကိုဒီတင်မောကြီးပေါ့နော်ဒီရေလွှမ်းမှုရှင်ပြီးတဲ့အခါမှာဘုရားသခင်ကနောဧကိုဒီအာဒမ်နဲ့အေဝါကိုပေးထားတဲ့ကဲ့သို့တရိတ်ဆန်တွေပေါ်မှာထိန်းချုပ်ခြင်းကိုလည်းဘုရားသခင်သူတို့ပေးထားတယ်တိုးတော်ညာလဲပဲဘုရားသခင်ကသူတို့ကိုပြည့်ညတ်ထားတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲဆိုတော့ကျမတို့ချက်စာကိုဖတ်ရအောင်နော်ဘုရားသခင်ကနော်ဒီပြည့်ညတ်ထားတဲ့မလုတ်ရဘူးဆိုတဲ့အရာကဘာဖြစ်တယ်လဲဆိုတဲ့အရာကိုကျမတို့ကဘာဦးချံခန်းကြီးကိုဖတ်ရအောင်ကဘာဦးချံခန်းကြီးကိုအဲ့ထဲမှာကျမတို့နော်ဘုရားသခင်ကနောဧ
ဒီကဘာကြီးတစ်ခုလုံးကိုဆေးကြောပေးပြီးတဲ့အခါမှာနော်အေးနဲ့သူ့ရဲ့မိသားစု10 ယောက်ပဲကျန်တယ်ဆိုတော့အဲ့10 ယောက်ကိုဘုရားသခင်ကပြင်ထားကဲမင်းတို့ကိုငါနော်ကဘာဦးကျန်ခန်းကြီး10ထဲမှာဘုရားသခင်ကသူတို့ကိုတိရစ္ဆာန်တွေကိုအုပ်ချုပ်ဖို့ရန်အတွက်အုပ်ချုပ်ခွင့်ပေးထားတယ်တိုးတော်ညာလည်းပဲကဘာဦးကျန်ခန်းကြီး10မှာအလုံးတွေ့ပြီဆိုရင်sorry ခန်းကြီး9နော်ခန်းကြီး9ဖြစ်ပါတယ်ခန်းကြီး10လည်းကျမတို့ဖတ်လို့ရတယ်အဲ့ဒါကနော်အေးအကြောင်းကိုရေးထားတာဖြစ်တယ်နော်သူတို့ရဲ့ဘုရားသခင်ကဒီနော်အေးကိုနော်ရေလွှမ်းမိုးခြင်းပြီးတဲ့အခါမှာပြောထားတဲ့အရာဖြစ်တယ်ပြီးတော့အခန်းကြီး9ရောက်တဲ့အခါမှာဘုရားသခင်ကအခန်းကြီး9အပိုင်ငယ်1ကနေပြီးတော့မှခုနှစ်တိကျမတို့အတူတူကဖတ်ရအောင်ကဘာဦးကျန်အခန်းကြီး9အပိုင်ငယ်1ကနေပြီးတော့မှခုနှစ်ထဲမှာအခန်းငယ်1ကဘာဦးကျန်အခန်းကြီး9ပိုင်ငယ်1ဘုရားသခင်သည်လည်းနောအေးနှင့်သူ၏သားတို့ကိုကောင်းကြီးပေးတော်မူ၍သင်တို့သည်များပြားစွာမွေးဖွားလျက်မြေကြီးကိုပြည့်စေကြလော့မြေတရဝါမိုးကောင်းကင်ကအဆရှိသောမြေပေါ်မှာလှုပ်ရှားတက်သမျှနှင့်ပင်လယ်ငါးအပေါင်းတို့သည်တင်တို့ရှိမှကြောက်ရွံ့တုန်လှုပ်ခြင်းတဘောရှိရကြလိမ့်မည်ထိုတရိษံတို့ကိုတင်တို့လက်၌ငါအပ်၏အသက်ရှင်၍လှုပ်ရှားတက်သမျှသည်အတီးအရွက်ကဲ့သို့တင်တို့စားစရာဖို့ဖြစ်ရမည်ခတ်သိမ်းတို့ရာတို့ကိုတင်တို့၌ငါအပ်ပေ၏ဆိုပြီးတော့မှဘုရားသခင်ပြောထားတယ်အခန်းငယ်၄ရောက်တဲ့အခါမှာသို့တော်လဲအသက်တီးဟူသောအသွေးနှင့်တကွာအသားကိုမစားရအကယ်၍တင်တို့အသက်တီးဟူသောတင်တို့အသွေးကိုငါတောင်းမည်လူတတိဆန်အပေါင်းတို့၌ငါတောင်းမည်ခတ်သိမ်းသောလူတို့၏ညီအကို၌လူ၏အသက်ကိုငါတောင်းမည်အကျဉ်သူသည်လူ၏အသွေးကိုသွန်း၏ထိုသူ၏အသွေးကိုလူလက်ဖြင့်သွန်းရမည်အကြောင်းမူကားဖယားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏သင်တို့သည်သားကိုဖွား၍များပြားကြလော့မြေပေါ်မှာအလွန်မွေးဖွား၍များပြားကြလော့ဟုမိန့်တော်မူ၏နော်ဖယားသခင်ကတရိษံတွေကိုအတီးအရွက်ဒီနော်ဒီရေလွှမ်းမိုးခြင်းမတိုင်ခင်မှာသူတို့ကအတီးအရွက်တွေကိုပဲစားရတယ်ဒါပေမဲ့ရေလွှမ်းမိုးခြင်းပြီးတဲ့အခါမှာဘုရားသခင်တရိษံတွေကိုတော့မှစားခွင့်ပေးတယ်သို့တော်ညာလည်းပဲเนาะဒီတရိษံတွေကိုသူတို့ဘယ်လိုစားလို့ရလဲဆိုအတီးရက်တွေစားတဲ့ကဲသူတို့ဒီတရိษံတွေကိုစားလို့ရတယ်ဒါပေမဲ့ဘုရားသခင်မစားခိုင်းတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကအသက်သီးဟူသောအသွေးနဲ့တကွာအသားကိုမစားရเนาะဆိုလိုချင်တာကအသွေးကိုမစားရဘူးဒီအရာကိုကျွန်တော်ဘယ်ထဲမှာပြန်တွေ့ရတယ်လဲဆိုတော့ဝိပုယကျမ်းအခန်းကြီး7ထဲမှာလည်းကျမ်းစာကပြောတာဖြစ်တယ်เนาะကျမတို့အသွေးမစားရဘူးဆိုပြီးတော့မှလူအကြိုက်နဲ့ပြောတာမဟုတ်ပါဘူးကျမ်းစာကပြောတဲ့အတွက်ကြောင့်เนาะအခုအသွေးစားဘူးတဲ့သူဆိုသိမှာเนาะကြက်သွေးတို့ဘဲသွေးတို့စားဘူးတဲ့သူကျမလည်းမသိတော့เนาะသူចောင်းတက်တော့อ่ะပေါ့เนาะဘဲသွေးတို့မုတ်တီတောက်တဲ့အချိန်ကျရင်ဘဲသွေးတို့เนาะကြက်သွေးတို့ဆိုတာရှိတယ်အဲ့ဒီအသွေးတွေကစားလိုက်အရင်အကြီးနဲ့အရင်စားလို့ကောင်းတယ်ဒါပေမဲ့ဘုရားသခင်ကပြောထားလို့ဆိုတော့အဲ့အသွေးတွေကိုမစားရဘူး။ဘာကြောင့်လဲ။နော်သူ့မှာရွယ်ချက်ရှိတယ်ဘုရားသခင်မှာနော်ဘုရားသခင်ကအတိတ်ပဲကျမတို့နားလည်အောင်ရှင်းပြထားတယ်။ဝိပုယကျမ်းခန်းကြီး7အပိုင်ငယ်30ကနေပြီးတော့မှ14ထိကျမတို့ဖတ်ရအောင်။ဝိပုယကျမ်းအခန်းကြီး7အပိုင်ငယ်30ကနေပြီးတော့မှ14ထဲကိုကျမတို့ဖတ်ရအောင်။ဝိပုယကျမ်းခန်းကြီး7အပိုင်ငယ်30ဤတေလအမျိုးသားမှဆ၍တင်တို့တွင်တဲနေသောတပားအမျိုးသားစုံတယောက်သည်အသွေးတစ်မျိုးမျိုးကိုစားလျင်ထိုသူကိုငါသည်မျက်နာထား၍သူ၏အမျိုးမှပယ်ရှင်းမည်အကြောင်းမူကားကိုခန္ဓာအသက်သည်အသွေး၌တည်တင်တို့ပြုသောအပြစ်ကိုဖြည့်စေခြင်းကထိုအသွေးကိုတင်တို့အားရစ်ပလင်ပေါ်မှာငါပေးမည်လူအပြစ်ကိုဖြေသောအရာမူကားအသွေးဖြစ်သည်ထို့ကြောင့်တင်တို့၌အဘယ်သူမျှအသွေးကိုမစားရတင်တို့တွင်တဲနေသောတပါးအမျိုးသားလည်းအသွေးကိုမစားရဟုဤတိလအမျိုးသားတို့အားမိန့်တော်မူ၏အမိန့်တော်ရှိ၏ငါအမိန့်တော်ရှိ၏အခန်းငယ်73ဤတိလအမျိုးသားမှစ၍တင်တို့တွင်တဲနေသောတပါးအမျိုးသားတစုံတယောက်သည်မုတ်ဆိုးလုံး၍စားစရာဖို့ငါ
တာငတ်ကိုဖမ်းမိလျင်အသွေးကိုသွန်း၍မြေနှင့်ဖုံးရမည်အသွေးသည်ခတ်သိမ်းသောကိုခန္ဓာအသက်ရှင်ရာအကြောင်းဖြစ်၏ထို့ကြောင့်သင်တို့သည်တဆုံတယောက်သောကိုခန္ဓာဤအသွေးကိုမစားရဟုဤတေလအမျိုးသားအားငါအမိန့်တော်ရှိခတ်သိမ်းသောကိုခန္ဓာအသက်သည်အသွေး၌တည်သောကြောင့်အသွေးကိုစားသောသူမည်သည်ကပယ်ရှင်းခြင်းကိုခံရမည်။ဘာကြောင့်ဘုရားသခင်အသွေးကိုမစားခိုင်းတယ်လို့ဆိုတော့လူတယောက်ရဲ့အသက်တာကအသွေးအပြင်ကျမတို့လဲပတ်ပြီးတော့မှအသက်ရှင်နေတာဖြစ်တယ်။ဆိုတော့ကျမတို့အသက်ကဘယ်ဟဲ့မှာနော်ဒီအသက်ကအသွေးဖြစ်တယ်။အဲကြောင့်မလို့ဆေးရုံတွေမှာသွေးလိုအပ်တယ်သွေးအလူရှင်တွေသူတို့ဘာကြောင့်ရှာတယ်လဲဆိုတော့ဒီသွေးမရှိဘူးဆိုရင်ကျမတို့အသက်တာနော်အသက်မရှင်နိုင်ဘူးဆိုတော့အဲ့ဒါကြောင့်မလို့နောက်ထပ်တစ်ခုကအပြစ်ဖြေစေခြင်းကထိုအသွေးကိုသင်တို့အားရစ်ပလင်ပေါ်မှာငါပေးမည်ကျမတို့အပြစ်ဖြေဖို့ရန်အတွက်ဒီအသွေးလိုအပ်တယ်ဆိုတော့ဖယားသခင်ကကျမတို့ကိုပြောပေးချင်နေတဲ့နော်အကြောင်းအရာက message ကဘာလဲဆိုတော့ဒီအသွေးကအရန်ကိုတန်ဖိုးရှိတာဖြစ်တယ်နော်ဆိုတော့အသွေးကအရန်ကိုတန်ဖိုးရှိတဲ့အတွက်ကြောင့်ဘုရားသခင်မစားရဘူးဆိုပြီးတော့မှအမိန့်ထုတ်ထားတယ်။ဘာကြောင့်လဲလို့ကျမတို့မိခွန်းထုတ်ဆရာမလို့ဘူး။ဘုရားသခင်ကမစားနဲ့ဆိုပြီးတော့မှအမိန့်ထုတ်ရင်မစားရုံနဲ့။နော်ဟိုဖြစ်လို့ဒါဖြစ်လို့ဘုရားဘာကြောင့်လဲဟိုကပြောင်းနေဆိုတော့မိခွန်းနေကျမတို့နော်သိချင်တယ်ဒါပေမဲ့ဘုရားသခင်ကမစားနဲ့ဆိုရင်မစားနဲ့တနေ့သောတစ်ချိန်မှာသိချင်ကောင်းကင်နိုင်ငံရောက်တဲ့အခါမှာကိုရောဘာကြောင့်အသွေးကိုမစားခိုင်းလဲနော်ကျမတို့နားမလည်ခဲ့ဘူးရှင်းပြပါလို့ပြောတဲ့အခါကောင်းကင်နိုင်ငံရောက်ဘုရားသခင်အကုန်လုံးရှင်းပြမှာဖြစ်တယ်အခုချိန်မှာတော့ကျမ်းစာကအသွေးမစားရဘူးလို့ပြောတဲ့အတွက်ကြောင့်နော်ကျမတို့မစားရုံနဲ့ဓမ္မထောင်းမှာပဲဒီကျမ်းကိုပြောတာမဟုတ်ဓမ္မတစ်မှာဓမ္မတစ်ရောက်တဲ့အခါမှာဂျေရုဆလမ်နော်အစည်းအဝေးမှာသူတို့ဒါကတကယ်တော့နော်ဂျူးလူမျိုးတွေပေါ့နော်သူတို့အစည်းအဝေးထိုင်တဲ့အခါမှာတပားအမျိုးသားဖြစ်တဲ့တကယ်တော့ကျမတို့တပားအမျိုးသားတွေကဘုရားသခင်ရဲ့ကယ်တင်ခြင်းကိုရရှိတော်သူတွေဖြစ်တယ်သို့တော်ညာလည်းပဲအထူးသဖြင့်ဂျူးလူမျိုးတွေကနော်ဒီဘုရားသခင်ရဲ့ဂတိတော်ကိုခံယူရတဲ့သူတွေဖြစ်တယ်သို့တော်ညာလည်းပဲဘုရားသခင်ဒီတပားအမျိုးသားဖြစ်တဲ့ဒီနဲ့ကျွန်တော်အပေါ်မှာလည်းတနာချင်းကိယူနာနဲ့ပြည့်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုကယ်တင်ခြင်းပေးတဲ့အတွက်ကြောင့်ကျမတို့ကလည်းနော်ဘုရားသခင်ကသူရဲ့နှုတ်ကပတ်တော်ထဲမှာဓမ္မတစ်ထဲမှာနော်ဓမ္မတစ်ကပောက်တမန်တော်ဝတ္ထုအခန်းကြီး30တမန်တော်ဝတ္ထုတမန်တော်ဝတ္ထုအခန်းကြီး15ပိုင်ငယ်20နော်ကျွန်မနည်းနည်းတမန်တော်โอเคတမန်တော်မသွားခင်မှာကျမတို့ဟေဘရဲကိုယင်သွားရအောင်နော်ဟေဘရဲအခန်းကြီး9ပိုင်ငယ်20ထဲမှာဟေဘရဲအခန်းကြီး9အပိုင်ငယ်20ထဲမှာကျမ်းစာကပြောထားလဲဆိုတော့ဟေဘရဲအခန်းကြီး9အပိုင်ငယ်20ထဲမှာကျမ်းစာကပြည့်ညက်တရားအတိုင်းခတ်သိမ်းသောအရာတို့ကိုကုံမတက်အသွေးအပြင်စင်ကြယ်စေတတ်၏အသွေးမသွန်းလောင်းပဲအပြစ်လွတ်ခြင်းမရှိနော်ဒီအသွေးကကျမတို့ရဲ့အပြစ်တွေကိုစေးကြောဖို့ရန်အတွက်တောင်မှထိုက်တန်တယ်ဒါပေမဲ့နော်အသွေးတိုင်းမဟုတ်ဘူးနော်ဒီအသွေးမသွန်းလောင်းပဲအပြစ်လွတ်ခြင်းမရှိဆိုတာဘသူရဲ့အသွေးလဲဆိုတော့ယေရှုခရစ်ရဲ့အသွေးသွန်းလောင်းခြင်းမရှိခဲ့ဘူးဆိုရင်ကျမတို့သက်တာမှာလည်းကယ်တင်ခြင်းဆိုတာရှိမှာမဟုတ်အဲကြောင့်မလို့အသွေးကဘလောက်ထိတန်ဖိုးရှိတယ်လဲနော်ဒီအသွေးအားဖြင့်သာကျမတို့အပြစ်တွေအားလုံးကစေးကြောခွင့်ရမှာဖြစ်တယ်စေးကြောလို့ရပြီးမှကယ်တင်ခြင်းကိုကျမရရှိနိုင်မှာဖြစ်တယ်နော်အဲဒါကြောင့်မလို့ဒီအသွေးဘာကြောင့်မစားလို့မရတယ်လဲဖះနော်အထူးသဖြင့်ခရစ်ယာန်ရဲ့အသက်တာမှာအသွေးကိုဘာကြောင့်မစားရဘူးလဲဆိုတဲ့အရာကိုကျမတို့ကြည့်တဲ့အခါမှာအချက်နှစ်ချက်နဲ့ပဲကျမတွေ့ရတယ်ပထမတစ်ချက်ကဖះရဲ့အမိန့်ဖြစ်တယ်ဖះရဲ့အမိန့်ဖြစ်တဲ့အတွက်ကြောင့်အမိန့်ကိုနာခံရမယ်နော်
မိန့်ကိုနာခံရမယ်ဖရာသားသမီးတွေဖြစ်ရမယ်ကျမတို့ကအဲ့လောက်အရန်ကိုစားချင်နေပေမဲ့လည်းမစားရဘူးเนาะစားဘူးတဲ့သူဆိုရင်တော့အရန်ကိုကြိုက်တဲ့သူဆိုရင်တော့เนาะရက်တဲ့အောင်ရပါဘာကြောင့်လဲဆိုတော့ဘုရားသခင်ကမစားနဲ့လို့เนาะအမိန့်ပေးထားတာဖြစ်တယ်တမဟောင်းခင်မှာပဲပြောတာမဟုတ်တမတိခင်မှာလဲဂျေရုဆလမ်ကောင်ဆယ်မှာဂျေရုဆလမ်အစီအဝေးမှာပေါ့နော်တပားအမျိုးသားတွေလည်းအသွေးကိုမစားရဘူးဆိုပြီးတော့မှကျမ်းစာကကျမတို့ကိုဖော်ပြထားတယ်နော်အဲ့ဒီအရာကိုကျမတို့ကဘုရားရဲ့စကားကိုနားထောင်ရမယ်အရာထက်လူရဲ့စကားကိုနားထောင်ပြီးရင်တော့နော်ဒါမဲ့တချို့သောလူတွေကလည်းအသွေးကစားလို့ရပြီဘာကြောင့်လဲဆိုတော့ယေရှုကကျမတို့နော်ဒီဓမ္မဟောင်းကအရာတွေအားလုံးကိုပြည့်စုံစေခဲ့ပြီဖြစ်တဲ့အတွက်ကြောင့်ကျမတို့စားလို့ရပြီဆိုပြီးတော့မှတချို့သောလူတွေကပြောတယ်ဒါကအဲ့ဒါကမဟုတ်ပါဘူးနော်မမှန်ပါဘူးတော့ကိုနားမထောင်ပါနဲ့ဆိုတော့ဒီအသွေးစားခြင်းအဖြစ်နော်ကျမတို့အသက်တာမှာဘုရားသခင်စကားကိုနားထောင်ခြင်းနဲ့နော်ဘုရားသခင်ရဲ့အမိန့်တော်ကိုကျမတို့ကနားထောင်ချင်တာဖြစ်တယ်။ဘာကြောင့်လဲ။သူ့ရဲ့ကယ်တင်ခြင်းကိုရရှိထားတော့သူ့ရဲ့သားသမီးတွေဖြစ်တဲ့အတွက်ကြောင့်နော်မစားနဲ့ဆိုရင်မစားရုံပဲ။အာရန်နဲ့အေဝါလည်းဘုရားသခင်ကနော်ဥယျာဉ်အလယ်မှာရှိတဲ့အသီးကိုမစားရဘူး။စားတဲ့နေ့မှာအေကံမှန်သိမယ်လို့ဘုရားသခင်ကအမိန့်ထုတ်ထားတယ်။အကယ်၍သူတို့သာဘုရားရဲ့အမိန့်ကိုနာခံခဲ့မယ်ဆိုရင်ကျမတို့နော်အပြစ်ထဲကိုရောက်เสียအကြောင်းမရှိဘူး။တိုးတော်ညာလည်းပဲနာမခံတဲ့အတွက်ကြောင့်အခုလဲเนาะကျမတို့လိုမျိုးပေါ့ကျမတို့လိုမျိုးပေါ့เนาะမစားနဲ့ဆိုရရကိုစားခြင်းတယ်ဆိုတော့နာမခံခြင်းကြောင့်လောကလူသားတွေအလုံးအပြစ်ထဲကိုရောက်ရှိသလိုမျိုးပဲအခုဘုရားသခင်ပြည့်ညတ်ထားတဲ့ရကိုနာမခံဘူးဆိုရင်တော့ကျမတို့ဘုရားရဲ့ကောင်းကြီးကနေပြီးတော့မှဝေးကွာပြီးတော့မှတကယ်ဆုံးရှုံးခြင်းเนาะကြိမ်ချင်းအမင်္ဂလာကိုခံရမှာဖြစ်ပါတယ်ဆိုတော့ဘုရားသခင်ကမစားနဲ့ဆိုတဲ့အရာကသူ့အမိန့်ဖြစ်တယ်เนาะကျမတို့ရှောက်ပြောတာမဟုတ်ပါဘူးတကယ်ကျမ်းစာထဲမှာရှိလို့ကျမတို့ပြောရတာဖြစ်တယ်ဒီနော်အဲဒါကြောင့်မလို့ဒီအသွေးအကြောင်းကိုကျမတို့လေ့လာတဲ့အခါမှာနံပါတ်1ချက်အနေနဲ့ဒီအသွေးကဘယ်လောက်ထိတန်ဖိုးရှိသလဲဒီအသွေးအဖြစ်ကျမတို့အသက်တာလဲပတ်လို့ရတယ်ဆိုတာကိုကျမတို့သိလာတယ်ဝိပ္ပယကျမ်းခန်းကြီး7ပိုင်းငယ်7ထဲမှာအထူးသဖြင့်ကျမတို့ကိုကျမ်းစာကဘလို့ပြောထားလဲဆိုတော့ဝိပုယကျမ်းခန်းကြီး7ခုနကကျွန်တော်ဖတ်တဲ့ကျမ်းပိုက်ပေါ့နော်ဝိပုယကျမ်းခန်းကြီး7ပိုက်ငယ်7ထဲမှာအထူးသဖြင့်နားလည်အောင်ကျမ်းစာကကျွန်တော်တို့ဖော်ပြထားတယ်အဲ့ဒီအရာကဘာလဲဆိုတော့အကြောင်းမူကားကိုခန္ဓာအသက်တည်အသွေး၌တည်ကျမတို့ခန္ဓာကနော်ဘယ်ထဲမှာတည်လဲဆိုတော့အသွေးနဲ့တည်တယ်အသွေးမရှိဘူးဆိုရင်ကျမတို့အသက်မရှင်နိုင်ဘူးဆိုတော့ဒီအသွေးမှာတည်တဲ့အတွက်ကြောင့်တင်တို့ပြုတ်တော့အပြစ်ကိုဖြေစေခြင်းကကျမတို့နော်ပြုတ်တဲ့အပြစ်ကျမတို့အပြစ်တွေအားလုံးဖြေစေခြင်းကထိုအသွေးကိုတင်တို့အားရစ်ပလင်ပေါ်မှာငါပေးပြီနော်ဒီအသွေးအားဖြင့်ကျမတို့ရဲ့အပြစ်တွေအားလုံးဆေးကြောခွင့်ရမှာဖြစ်တယ်ဒီရစ်ပလင်ပေါ်မှာဆိုရရကဘသူကိုယဉ်ညွှန်းထားရဆိုတော့ယေရှုကိုယဉ်ညွှန်းထားတာဖြစ်တယ်ဒါအပြင်လူအပြစ်ကိုဖြေတော့အရာကအသွေးဖြစ်တဲ့ကျမတို့အပြစ်ကိုဆေးကြောပေးလို့ရတဲ့အရာကအသွေးပဲဖြစ်တယ်။အဲဒါကြောင့်အသွေးသွန်းလောင်းခြင်းမရှိရင်အပြစ်လွတ်ခြင်းမရှိဘူး။ဆိုတော့ဘာကြောင့်ဒီအသွေးသွန်းလောင်းခြင်းနဲ့ဘုရားယေရှုရဲ့အသွေးသွန်းလောင်းခြင်းနဲ့ဒီအသွေးစားလို့မရရင်ဘာတတ်ဆိုင်လဲလို့မေးတဲ့အခါမှာနော်ကျမ်းစာကအတိအကျကျမတို့နားလဲအောင်လေးနဲ့နားလဲအောင်နော်သူရဲ့ဆက်နွယ်ချက်တွေကိုမပြောထားတဲ့အတွက်ကြောင့်ကျမတို့ဘက်ကလည်းပြောရှောက်ပြီးတော့မှနော်ကိုကြိုက်တယ်လို့ပြောလို့မရဘူးတိုးတော်ညာလည်းပဲကျမတို့သိတဲ့အရာတစ်ခုကဘုရားသခင်ကမစားနဲ့လို့ပြောတဲ့အတွက်ကြောင့်မစားရုံပဲဒါပါပဲဆိုတော့အဲ့လိုမျိုးပြောတဲ့အတွက်ကြောင့်ကျမတို့မစားရဘူးအသွေးကအသက်ဖြစ်တယ်ဒီအသက်အားဖြင့်နော်ကျမတို့အသက်ရှင်ရတာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ပြည့်ညတ်ထားတဲ့အရာကိုနာခံဖို့ရန်အတွက်နော်တိုက်တွန်းအားပေးခြင်းနဲ့ပြီးတော့အဲ့လိုမျိုးပေါ့နော်ဘုရားသခင်ကဂျူးလူမျိုးတွေကိုဥပတကယ်အသွေးမစားရဘူးလို့ပြောပြီးတဲ့အခါမှာကျမတို့ဒီ gentle လို့ခေါ်ရဲ gentle လို့ခေါ်ရဲတဘာတော့အမျိုးသားတွေရဲ့အသက်တာမှာဘုရားသခင်ကဂျူးတွေရဲ့ဘုရားနဲ့တူသလားမတူသလားဆိုတဲ့မိဟုံးကထပ်ပြီးတော့မှပေါ်ပေါက်လာတယ်နော်ကျမတို့ကိုးကွယ်တဲ့ဘုရားက
ဂျူးလူမျိုးတွေကိုကွယ်တဲ့ဖရားဖြစ်တယ်လို့လောကကြီးတင်နဲ့ကျွန်ုပ်ကိုဖန်ဆင်းတဲ့ဖရားသခင်နော်ဂျူးလူမျိုးတွေရဲ့ဖရားပဲမဟုတ်ဘူးဒီလောကစัจ java ရာကြီးတစ်ခုလုံးကိုဖန်ဆင်းတဲ့ဖရားသခင်ဖြစ်တဲ့အတွက်ကြောင့်သူကဂျူးတွေရဲ့ဖရားပဲမဟုတ်ဘူးဒါပေမဲ့ကျမ်းစာထဲမှာဂျူးတွေအကြောင်းများသွားဖြင့်ပြောထားတယ်နော်ဘာကြောင့်လဲဆိုတော့ဒီဂျူးတွေကကျမတို့လိုမျိုးမဟုတ်ဘူးသူတို့ကတကယ်ရွေးနှုတ်ထားဖရားသခင်ရွေးကောက်ထားသောသူတွေဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့နော်ကောင်းတဲ့အရာကြီးပဲရေးထားတာမဟုတ်ဘူးသူတို့ရဲ့မကောင်းတဲ့အရာဖရားသခင်ကိုသူတို့ဘလို့စော်ကားလဲဖရားသခင်စကားကိုဘလို့မျိုးနားမခံတယ်နော်နားမထောင်တယ်လဲဆိုတဲ့အပြစ်အရာတွေကိုလည်းကျမ်းစာကဖော်ပြထားတယ်အဲ့ဒီအရာတွေကကိုကြည့်ချင်းအဖြစ်ကျမတို့အသက်တာမှာနော်ကျမတို့ကိုးကွယ်တဲ့ဖရားကတကယ်ကိုစစ်မှန်တဲ့ဖရားဖြစ်တဲ့အပြင်ဂျူးလူမျိုးတွေကိုးကွယ်တဲ့ဖရားလည်းဖြစ်တယ်ဆိုတဲ့အရာသိရတယ်တိုးတော်ညာလည်းပဲဂျူးလူမျိုးတွေကနော်ယေရှုကိုမယုံကြည်ဘူးသူတို့ကိုးကွယ်တဲ့ဖရားကိုသူတို့မယုံကြည်ဘူးဂျူးလို့ပြောတဲ့အခါမှာနော်အကုန်လုံးကယုံကြည်သူလို့ထင်ကြမှာမဟုတ်ဘူးသူတို့ကယေရှုကိုမယုံကြည်ယေရှုကိုမယုံကြည်ဘူးဆိုရင်ဘလောက်ပဲဂျူးဖြစ်ဖြစ်ဘလောက်ပဲနော်ဘာပဲဖြစ်ဖြစ်တင်သက်တာမှာကဲတင်ခြင်းဆိုတာရှိမှာမဟုတ်ဘူးဂျူးဖြစ်လို့ယေရှုကိုမယုံကြည်လေကောင်းကင်နိုင်ငံရောက်မယ်ဆိုတဲ့အရာလုံးဝမရှိပါဘူးယောဟန်အခန်းကြီး3ပိုင်ငယ်16ထဲမှာဖျားသခင်သားတော်ကိုယုံကြည်တော်သူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရတက်ကိုရစေခြင်းကဖျားသခင်သည်မိမိ၌တပါးတည်တော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတော်ကိုချစ်တော်မူ၏ဆိုပြီးတော့မှယောဟန်အခန်းကြီး3ပိုင်ငယ်16ထဲမှာပြောထားတယ်လို့မျိုးပဲယောမထဲမှာလည်းရှင်ပေါလုကဒီယေရှုခရစ်တော်ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ယုံကြည်လက်ခံပြီးတော့မှနှုတ်နဲ့ဝန်ခံမယ်ဆိုရင်တင်သက်တာမှာကယ်တင်ခြင်းရရှိမှာဖြစ်တယ်ဂျူးလူမျိုးဖြစ်မှကယ်တင်ခြင်းရရှိမှာမဟုတ်ဘူးတချို့သောဂျူးလူမျိုးယုံကြည်သောနော်ယေရှုခရစ်တော်ကိုယုံကြည်တဲ့ဂျူးလူမျိုးတွေရှိတယ်ဆိုတော့ဒီကျမတို့ကိုးကွယ်တဲ့ဘုရားကနော်တကယ်အသက်ရှင်တဲ့ဘုရားဖြစ်တယ်လို့ကျမတို့ကိုဖန်ဆင်းတဲ့ဘုရားလည်းဖြစ်တယ်ဘုရားသခင်ရဲ့ပုံရိပ်နဲ့အညီရရှိထားတော်သူတွေဖြစ်တဲ့အတွက်ကြောင့်ဂျူးလူမျိုးတွေပဲဘုရားသခင်ရဲ့ပုံရိပ်နဲ့ဖန်ဆင်းထားတာမဟုတ်ဘူးလောကမှာမွေးဖွားလာလူရယ်လို့ဖြစ်လာပြီဆိုကြတဲ့ကွာကျမတို့ကဖရားရဲ့ပုံတံကိုစောင့်တာဖြစ်တယ်။ဘာကြောင့်ဂျူးလူမျိုးတွေက special လဲဆိုတော့သူတို့ကဖရားသခင်ရွေးကောက်ထားတဲ့သူတွေဖြစ်တဲ့အတွက်ကြောင့်နော်အသွေးအသားနဲ့ဆိုရင်သူတို့ကဟုတ်တယ်ဖရားသခင်ရွေးနှုတ်ထားတဲ့တကယ်ကိုကောင်းကြီးမင်္ဂလာခံစားရတဲ့လူမျိုးတွေဖြစ်တယ်။သို့တော်ညာလည်းပဲကျမတို့ရဲ့သက်တာမှာကျမတို့ကဝိညာဉ်အားဖြင့်အာဗြဟံရဲ့မျိုးနွယ်တွေဖြစ်တယ်အဲဒါကြောင့်မလို့ဘုရားသခင်ကအာဗြဟံကိုဘာပြောလဲဆိုတော့တင်းရဲ့မျိုးနွယ်နော်တင်းရဲ့descendant လို့ခေါ်တဲ့ဆွေမျိုးနွယ်တို့ဘုရားသခင်ကောင်းကြီးပေးမယ်လို့ပြောတဲ့အတိုင်းပဲကျမတို့အသက်တာမှာယေရှုခရစ်တော်ကိုတကယ်ကင်ဆယ်ပြီးတော့မှဘုရားသခင်ပြည့်ညတ်ထားတဲ့အရာတွေကိုနော်ပြည့်ညတ်ထားတဲ့ကဲ့သို့ကျမတို့အသက်ရှင်မယ်ဆိုရင်ဘုရားသခင်ကျမတို့ကိုကောင်းကြီးပေးမှာဖြစ်တယ်တိုးတော်ညာလည်းပဲမစားရဘူးမလုပ်ရဘူးဆိုတဲ့အရာကိုတိလျက်နဲ့ကျမတို့စားမယ်နော်ပြုလုပ်မယ်ဆိုရင်ဘုရားသခင်ရဲ့ကောင်းကြီးဆိုတာနော်ရရှိခြင်းမရှိတဲ့အပြင်ကျင့်ခြင်းအမင်္ဂလာကိုကျမတို့ခံရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဘုရားကိုယုံကြည်တယ်ပြောပြီးတော့မှနော်ကိုကြိုက်တာလုပ်နေတဲ့အတွက်ကြောင့်ဖြစ်တယ်။တကယ်ဘုရားကိုယုံကြည်တော်သူတွေကဘုရားရဲ့စကားကိုနားထောင်မှာဖြစ်တယ်။ဆိုတော့သင်နဲ့ကျွန်တော်ရဲ့သက်တာမှာအခုအသွေးကိုဘာကြောင့်မစားကြလဲဆိုတာနော်တိလောက်ပြီးထင်တယ်နော်ဘုရားနံပါတ်1ချက်အနေနဲ့အသွေးကဘုရားရဲ့အသွေးမစားရဘူးဆိုတဲ့အရာကဘုရားရဲ့ပြည့်ညတ်ဖြစ်တယ်။ဒုတိယချက်အနေနဲ့နော်ဒီအသွေးအဖြစ်ကျမတို့ကယ်တင်ခြင်းနော်ထာဝရအသက်ကိုရရှိတယ်ဆိုတဲ့အရာကိုနော်သိဖို့ရန်အတွက်ဖြစ်တယ်။ဆိုတော့အသွေးကဘယ်လောက်ထိအရေးပါတယ်လဲဘယ်လောက်ထိအရေးကြီးတယ်လဲဒီအသွေးအပြင်ကျမတို့လှုပ်ရှားအသက်ရှင်နေရတယ်ဆိုတဲ့အရာကိုကျမတို့သိဖို့ရန်အတွက်ဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ကျမတို့တာမှာခဲ၍နော်ယုံကြည်သူဖြစ်ပြီးဆိုရင်ဒီຢာတွေကိုဆင်ခြင်ပါဘုရားသခင်ကပြည့်ညတ်ထားတယ်ဆိုတာကနော်ကျမတို့အတွက်ဖြစ်တယ်ကျမတို့ကောင်းဖို့အတွက်ဖြစ်တယ်အဲ့ဒါကြောင့်မလို့နော်ကျမတို့တတ်တာမှာဘုရားသခင်ရဲ့စကားကိုနားထောင်ဖို့လိုရတယ်ဘုရားသခင်ကျမတို့အတွက်မကောင်းတဲ့အရာကိုတစ်ခုမှကိုမလုပ်ဘူးဆိုတော့နော်ကပောက်ကျန်ခန်းကြီးစနစ်ပိုင်ငယ်3မှာနော်အဲ့ဒီຢာနဲ့ပြီးတော့လူကာခန်းကြီးနှစ်အပိုင်ငယ်14နဲ့ကျွန်မဆုံးသက်ခြင်းနဲ့ကပောက်ကျန်ခန်းကြီးစနစ်အပိုင်ငယ်3ထဲမှာကျန်စာကဘယ်လိုထားလဲဆိုတော့
တင်းကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမည်တင်းကိုကျိန်ဆဲတော်သူကိုငါကျိန်ဆဲမည်တင်းအားဖြင့်၎င်းလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာခံရကြလိမ့်မည်ဟုမိန့်တော်မူ၏ဘုရားသခင်ရဲ့ကောင်းကြီးဖြစ်တယ်အဲ့ဒါကဘသူကိုပေးထားတဲ့ကောင်းကြီးလဲဆိုအာဗြဟံကိုပေးထားတဲ့ကောင်းကြီးဖြစ်တယ်ဆိုတော့ကျမတို့ကဂျူးလူမျိုးတွေမဟုတ်တော်ညာလဲပဲအာဗြဟံရဲ့နော်ဝိညာဉ်အားဖြင့်သားစီမြေဆက်တွေဖြစ်တဲ့ယုံကြည်ခြင်းအဖြစ်ဘုရားသခင်ကိုယုံကြည်တော်သူတွေဖြစ်တဲ့အတွက်ကြောင့်ဒီကောင်းကြီးမင်္ဂလာကိုခံစားရမှာဖြစ်တယ်ပြီးတော့လူကာခန်းကြီးနှစ်အပိုင်ငယ်14ထဲမှာလူကာရှင်လူကာခရစ်ဝင်ကျမ်းအခန်းကြီးနှစ်အပိုင်ငယ်14ထဲမှာလူကာခန်းကြီးနှစ်အပိုင်ငယ်14ကောင်းကင်ဘဝဝယ်ဖရာသခင်သည်ဘုံကြီးတော်မူစေတည်းမြေကြီးပေါ်၌လည်းညီသက်ခြင်းရှိစေတည်းလူတို့အားမေတ္တာဂရုဏာရှိစေတည်းဟုဖရာသခင်ကိုချီးမွမ်း၍မှုဆိုကြ၏နော်ကောင်းကင်တမန်တွေကတောင်မှဖရာသခင်ကိုချီးမွမ်းတယ်ကျမတို့အတ္တတာမှာရောဖရာသခင်ကိုမချီးနော်ချီးမွမ်းမထိုက်ဘူးလားဘာကြောင့်လဲသူကတကယ်ဖရာစစ်ဖရာမှန်နော်တကယ်ကောင်းကင်နဲ့မြေကြီးစัจ java လာကြီးတစ်ခုလုံးကိုဖန်ဆင်းတဲ့ဖရာသခင်ဖြစ်တယ်လို့အသက်ရှင်တဲ့ဖရာသခင်ဖြစ်တဲ့အတွက်ကြောင့်ကျမတို့သူ့ကိုအမြဲတမ်းကိုးကွယ်ရမှာဖြစ်တယ်နော်ပြီးတော့အခန်းကြီးဒီလူကာထဲမှာပဲလူကာခန်းကြီးနဲ့ပိုင်ငယ်30ကနေပြီးတော့မှ17တီထဲမှာကျမတို့ဖတ်တဲ့အခါမှာကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိနဲ့လူအပေါင်းတို့ဒီအလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်တင်းတို့အားကြားပြောရ၏ယနေ့တွင်ဒါဝိမြို့၌သခင်ခွတ်တော်တည်ယူသောကယ်တင်သောရှင်သည်တင်တို့အဖို့လုံကဖွားမြင်ခြင်းကိုခံတော်မူ၏တင်တို့သည်အဘယ်နမိတ်ဖြင့်သိရမည်နည်းဟုမူကားသူငယ်သည်အဝိနည်းပိတ်၍နွားစုခွက်၌တိတ်ထားလျက်ရှိသည်ကိုတွေ့ကြလိမ့်မည်ဟုဆိုပြီးလျှင်ကောင်းကင်တမန်နှင့်တကူအတူကောင်းကင်ဘိုးချေများတို့သည်ချက်ချင်းထင်ရှား၍ခံငယ်စလေကောင်းကင်ဘဝဝယ်ဖျားသခင်သည်ဘုံကြီးတော်မူစေတည်းမြေကြီးပေါ်မှာ၎င်းမြေကြီးပေါ်မှာလည်းညီသက်ခြင်းရှိစေတည်းလူတို့အားမေတ္တာဂရုဏာရှိစေတည်းဖျားသခင်ကိုချီးမွမ်းကြ၏ဆိုတော့ဒီဖျားသခင်ကဒီလူကာခန်းကြီးနှစ်ကိုယေရှုဖျားမစင်းကြွလာခင်ယေရှုဖျားမမွေးဖွားခင်လွန်ခဲ့သောနှစ်ပေါင်းများစွာကတည်းကဘုရားသခင်ဗျာဒိတ်ပေးပြီးသားဖြစ်တယ်ဘယ်ထဲမှာလဲဆိုတော့ဟေရှာယအခန်းကြီး9ပိုင်ငယ်14ထဲမှာဘုရားသခင်ကနော်ကျမတို့ကိုကယ်တင်မဲ့ကယ်တင်ရှင်မွေးဖွားလာမယ်ဆိုတဲ့အရာကိုဗျာဒိတ်ပေးထားအဲကြောင့်မလို့တချို့သောဂျူးတွေကဒီမေရှိယလို့ခေါ်တဲ့နော်ကယ်တင်ရှင်မွေးဖွားလာသေးဘူးဆိုပြီးတော့မှနော်သူတို့ယုံကြည်တယ်ဘာကြောင့်လဲသူတို့ယေရှုကိုမေရှိယဖြစ်လက်မခံဘူးတို့တော်ညာလည်းပဲကျမ်းစာကကျမတို့ကအတိအကျပေါ်ပြထားပြီးသားပြီဖြစ်တဲ့အတွက်ကြောင့်နံပါတ်1ချက်အနေနဲ့ကျမ်းစာကိုကျမတို့သိဖို့လိုအပ်တယ်ကျမ်းစာကိုနော်နားမလည်ဘူးဆိုရင်တော့ဒီကယ်တင်ရှင်ကိုကျမတို့နားလည်နိုင်မှာမဟုတ်ဘူးအဲဒါကြောင့်ဟေရှာယခန်းကြီးခွန်ပိုင်ငယ်14ထဲမှာကျမ်းစာကယေရှုဖျားမွေးဖွားမဲ့အရာတွေကိုနမိတ်လက္ခဏာပေးထားတယ်နော်ဟေရှာယခန်းကြီးခွန်ပိုင်ငယ်14ထဲမှာထို့ကြောင့်ထာဝရဘုရားသည်ကိုတော်တိုင်နမိတ်လက္ခဏာကိုတင်တို့အားပေးတော်မူမည်ကြည့်ရှုလောသူတို့သမီးကညာသည်ပရိသေတွေဆွဲ၍သားယောက်ျားကိုဖွားမြင်တဲ့တန်ထိုသားကိုအီမာနွေလမည်ဖြင့်မဲ့ရတယ်တန်ခန်းငယ်15ထိုသူသည်မကောင်းသောအရာကိုပယ်၍ကောင်းသောအရာကိုရွေးယူတတ်သည့်တိုင်အောင်နှုတ်စိမ့်နှင့်ပြားရည်ကိုစားရလိမ့်မည်ထိုသူငယ်သည်မကောင်းသောအရာကိုမပယ်ကောင်းသောအရာကိုမရွေးမယူတတ်မည်တင်ကြောက်သောရှင်ဘုရင်နှစ်ဦးအစိုးရသောပြည်သည်စွန့်ပစ်သောရဖြစ်လိမ့်မည်ဒီဟာကကြတော့တခြားဟာပေါ့နော်အခန်းကြီး14ထဲမှာအထူးသဖြင့်ယေရှုရဲ့မွေးဖွားခြင်းအကြောင်းကိုကျမတို့ကိုပြောထားတာဖြစ်တယ်ဆိုတော့ဒီယေရှုကဘာလို့လဲလို့ကျမတို့ပြန်ကြည့်တဲ့အခါမှာနော်ကောင်းကင်နဲ့မြေကြီးစัจ java လာကြီးတစ်ခုလုံးဖန်ဆင်းတဲ့ဘုရားဖြစ်တယ်လို့ဒီနေ့ကျွန်တော်ရဲ့နော်ပုံဘုရားသူ့ရဲ့ပုံရိပ်ကိုရရှိထားတဲ့ဒီနေ့ကျွန်တော်ရဲ့ဘုရားလည်းဖြစ်တယ်အဲ့ရကိုသိပြီးတော့မှဘုရားရဲ့အမိန့်တော်တွေကိုကျွန်တော်တို့လိုက်လျှောက်နာခံဖို့ရန်ဒီလောက်နဲ့တိုက်တွန်းအားပေးချင်ပါတယ်ကျွန်တော်တို့သူရောက်စီတဲ့ပုံမှာဘုရားသခင်ကောင်းပေးပါစေကျွန်တော်တို့အဆုံးသက်ဆုတောင်းကြပါစို့ဘုရားဖျားကိုရှင်ကျေးဇူးတော်ကိုချီးမွမ်းပါ၏ကျွန်တော်တို့တတမှာကိုရှင်အလိုတော်တိုင်းတတ်မရှိမီတို့အရာများကိုရှင်ရဲ့မိမထားတဲ့အရာများကိုနာမခံမိတော့အရာတစ်ခုစီများကိုလည်းကိုရှင်ကျွန်တော်တို့အပြစ်ကိုခွင့်လွှတ်ပေးတော်မူလျက်ကိုရှင်ယေရှုသွေးတော်ဖြင့်စီကြောပေးတော်မူပါ
对东老千么西连，可是别了千么西，说的该都就弄到一别的苦时代我耶稣对了平时就别了么吧，就弄到一大嘛，可是那个不到面个来上来破眼转，可是是来别了嘛，东天来别不上到木列，怪搞了么吧，你嘛是在到有时代到了刚去别了木列。Terus Croatian, ia tata male, terus ia tata male Croatian, ia kaunci mingla mia ko capi tu lang do mulia tu tapi Croatian mati ti to tu mia tata ma Croatian ko ti mia Yesu ti, jeno do api mia ko si cho pi phu yan tu a phin da jeno do api mia si cho re so ya ko le ta phan ti min si ro mu le tu ro pa ma ta na chin kyu na ta yaw si ro mu ba Yesu ti jeno do api to chang ka nai pa ma ti khan ye တော်မြောက်တော်နေနာရှင်ပြန်ထမြောက်တယ်ဆိုတဲ့အကြောင်းအရာအများကိုသိမြင်လျက်ယေရှုအားဖြင့်ဒါကျွန်တော်တို့ထာဝရအသက်ကိုရရှိကောင်းကင်နိုင်ငံမှာဘုရားသခင်အပြည့်လဲမိသားရဖွဲ့နိုင်ရတော့ခွင့်ရှိရဆိုတဲ့အရာကိုလည်းဖန်တီးမြင်စေတော်မူပါယေရှုခရစ်သားလင်ကျွန်တော်တို့ကိုကယ်တင်တော်အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်တဲ့ဆိုတာကိုလည်းဖန်တီးမြင်စေတော်မူပါယေရှုအားဖြင့်သားလင်ကျွန်တော်တို့အပြစ်များအလုံးဆေးကြောနိုင်တယ်ဆိုတဲ့အရာကိုလည်းကိုရှင်တဖန်ပြန်လဲ၍သိစေတော်မူပါကိုရှင်ဒီမှာရှိကြတော့ရောက်စီတဲ့ကောင်းချီးပေးတော်မူလျက်ဒီနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့တဏှာတိဆောက်ဆရာဖြစ်စီတော်မူပါလာမယ့်ပတ်များမှာလည်းပဲဤကဲ့သို့ Croatian နှုတ်ကပတ်တော်များဝင်ငါတော့အခုကိုပေးတဲ့ကဲ့သို့လာမယ့်အပတ်များမှာလည်း Croatian နှုတ်ကပတ်တော်များဝင်ငါတော့အခုပေးသနာတော်မူပါအချိန်တိုင်းလုံးစုံတို့ကိုကျွန်တော်တို့အထူးပါရှိအဲ့တော့ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ရလုံးစုံတို့ကိုဆုတောင်းတဲ့အခါမှာဘာတိတော်တာရခင်ရှုမီနမပြုလို့အလုံးယူတည်စွာဖြစ်ဆုတောင်းစကန်နေကြပါ၏အာမင်